ဝေါ်အမမေဝတ်စုပေးပွဲမှာဗန်ကစူတီနှစ်စုအထိတပြိုင်နက်တည်းသိမ့်ပိုက်နိုင်ခဲ့ပါတယ်ကျွန်တော်တို့မြန်မာကုံဆောင်ချင်းတိုင်းသားဖိုက်တာလေးဂျိုရှူဝါဗန်တယောက်ကမ္ဘာအမမေစင်းမြင့်ထက်မှာတကယ့်ကိုကုံဆောင်ပြလိုက်ပြန်ပါပြီအမေရိကန်နိုင်ငံလက်ဗီဂတ်မြို့မှာကျင်းပခဲ့တဲ့ဂုံသိက္ခကြီးမားလာတဲ့ဝေါ်အမမေဝတ်စုပေးပွဲမှာဗန်ကစူတီနှစ်စုအထိတပြိုင်နက်တည်းသိမ့်ပိုက်ပြီးမြန်မာအသွေးကိုကဘာကိုတက်သေးပြခဲ့ပါတယ်ပွဲမစားခင်ကတည်းကသကာတင်သေးမှပါဝင်နေပြီးသူရဖို့ရေပန်းစားဆုံးဖြစ်ခဲ့တဲ့ဗန်ကကမ္ဘာချက်တွေကိုကောင်းထည့်ဖော်ပြခဲ့တာပါဒီပွဲကိုသူ့ရဲ့နီးပြဂျင်ကြီးကဲတွေနဲ့တူတက်ရောက်ခဲ့ပြီးပွဲရဲ့အစောဆုံးကျင်းညာတဲ့စုတွေကိုစင်မြင့်ထက်တက်ရသိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်ဗန်ရရှိခဲ့တဲ့စုကြီးနှစ်စုကတော့ Breakthrough Fighter of the Year တနစ်တာအကောင်းဆုံးအရှိန်ဟုန်နဲ့တိုးတက်လာသည့် Fighter စု Fight of the Year တနစ်တာအကောင်းဆုံးအကျိတ်နဲ့မိုက်စာလဲလှယ်လုံးနိုင်သည့်ပွဲစဉ်စုတွေပဲဖြစ်ပါတယ်အတန်ငယ်ငယ်လေးနဲ့ကမ္ဘာအဆင့်မြင့်ဆုံး MMA အဖွဲ့အစည်းကြီးဖြစ်တဲ့ USA Ultimate Fighting Championship ရဲ့စင်မြင့်တက်ကိုတက်လှမ်းခွင့်ရခဲ့တဲ့ဗန်ဟာအခုဆိုရင်မြန်မာပရိသတ်တွေတင်မကပဲကမ္ဘာလုံးက MMA စောင့်ကြည့်သူတွေပါတတိထားရတဲ့ကျဲပွင့်တပွင့်ဖြစ်လာခဲ့ပါပြီမလေးရှားနိုင်ငံကဒုက္ခသည်လေးတူဖြစ်ကနေအမေရိကန်မြေပေါ်မှာဘဝကိုရုန်းကန်ခဲ့ရပေမဲ့မလျှော့သောဇွဲကြောင့် UFC စင်မြင့်ထက်မှာနိုင်ပွဲတဲ့ဇက်တိုက်ဖော်ဆောင်ပြီးမြန်မာနိုင်ငံသားတွေရဲ့ဇွဲသက်တိကိုမိမောင်းထိုးပြသွားခဲ့တာဖြစ်ပါတယ်ဗန်ရဲ့ထိုးသက်ဟန်ကမြေတံပရိသတ်ကိုဖြိုပြင်းမှုအပြည့်ပေးနိုင်ပြီးနောက်မဆုတ်တဲ့တန်ထိုးတက်တဲ့အပြင်နှိမ်ချတဲ့သူရဲ့ဇယက်ကြောင့်နိုင်ငံတကာကစားသမားတွေနဲ့နီးပြတွေကပါလေးစားချီးကျူးနေကြရတာပါအခုလိုကမ္ဘာအဆင့်အဝတ်စုပေးပွဲကြီးမှာစုရဲအပြတ်သက်သိမ်းမိုက်နိုင်ခဲ့တာဟာဗန်တရာထဲအတွက်တင်မကပဲဒီကမ္ဘာလုံးမှာရှိတဲ့မြန်မာလူမျိုးအလုံးအတွက်တကယ်ကိုအားတက်စရာဂုဏ်ယူစရာသမိုင်းမတိုင်သည့်တစ်ခုပါပဲခင်ဗျာရှေ့ဆက်ပြီးဒီထက်မကအောင်မြင်မှုတွေနဲ့အတူစူကြီးများစွာကိုပါထပ်မံသိမ်းပိုက်နိုင်ပါသေးလို့ MSC Plus ကဆုတောင်းပေးလိုက်ပါတယ်ခင်ဗျာ